က်ပြီဆိုမြင်တွေ့ရသည်မအလုံးအစ်မပြေတော့ပါဘူးစိတ်မပူပါနဲ့ဘိုင်ယိုဂျက်စစ်ကခေါင်းကိုက်ခြင်းအလင်းမြန်ဆုံးပျောက်ကင်းစေပါတယ်အလင်းမြန်ဆုံးခေါင်းကိုက်ပျောက်ကင်းစေတဲ့ဘိုင်ယိုဂျက်စစ်နံပါတ်1မန္တလေးမြို့မှာပထမဆုံးအကြိမ်ဖြစ်မန္တလေးမြို့ရောက်ရှမ်းတိုင်းသားတွေစုပေါင်းပြီးပထမဆုံးအကြိမ်ရိုးရာတကြံပွဲတော်ကိုတကြံအကျိုးရမနက်ပိုင်းကပြည်ကြီးတခုမြို့နယ်အတွင်းရှိနန့်ခမ်းကျောင်းအတွင်းမှာကျင်းပပြုလုပ်ခဲ့ကြပါတယ်။အဆိုပါရှမ်းတိုင်းသားရိုးရာတကြံကိုတကြံအကျိုးတရက်ထဲသာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။အလားတူမြန်မာတက္ကသိုလ်1389-1380ခုနှစ်မန္တလေးလမ်းလျှောက်တကြံကိုလည်းလာရောက်လည်ပတ်သူတွေနဲ့စီကားနေရလို့သိရပါတယ်။မန္တလေးလမ်းလျှောက်တကြံကို2019ခုနှစ်ကစတင်ကျင်းပခဲ့ပြီးအစီကားဆုံးဖြစ်ခဲ့ကယခုနှစ်မှာလည်းတကြံအကျိုးနေ့တွင်စတင်စီကားလျက်ရှိကြောင်းသိရပါတယ်